ငယ်ဦးသိန်းတော်ရှင်မနိုင်ငံဆန်စပါးအသင်းချုပ်အနေနဲ့ကလေဒီရေဘေးထန်ခန့်နေရတဲ့ဒေသခံတွေကိုဘယ်လိုကူညီမှုရှိပါသလဲရှင်ပထမတစ်ခေါက်ပေါ့စကိုင်းတိုင်းလေကောလင်းမှာပထမဖြစ်တုန်းကတော့ဆန်စပါးအသင်းချုပ်ကစိုင်း900ပတ်စံသိန်း100မှတည်ပြီးတော့မန်လေးစံကုန်တဲ့အသင်းတွေမူဆယ်စံကုန်တဲ့တိုင်းတွေပေါင်းပြီးတော့တွားပြီးတော့မှကောလင်းရေဘေးကိုသိန်း400ကိုအဲ့ဒါပထမအသုတ်တွားလှူပြီးပါ24ရက်နေ့ကလှူလိုက်တာ24ရက်လှူတော့အဲ့မှာပတ်စံတချို့တော့ကြံသေးတယ်အဲ့ဒါကိုနောက်ထပ်တစ်ခါတွားလှူမဲ့ဟာတော့ကလေးနဲ့ပွင့်ဖြူဖြိုးဖို့များတယ်အဲ့တော့လေရေကြီးတဲ့ဖြစ်စဉ်တွေမှာအရေးကြီးတဲ့ဒေသတွေမှာတွေမဟုတ်ဘဲနဲ့လေတခြားဒေသတွေမှာလည်းအဲ့ဆန်ဈေးတွေစပါးဈေးတွေတက်လာတယ်လို့သိရတယ်ရှင်အဲ့တော့လေမြန်မာနိုင်ငံဆန်စပါးအသင်းချုပ်အနေနဲ့ကအဲ့ဆန်စပါးဈေးကိုထိန်းချုပ်ဖို့လေဘယ်လိုအစီအစဉ်များထားရှိပါသလဲရှင်အဲ့ဒီဟာကတော့လောလောလတ်လတ်ကတော့ပေါ့နော်ဒီပါကတော့တအားဈေးသိမ့်မပြောင်းသေးပါဘူးမန်လေးအနေထားနဲ့ကဘာလို့လဲဆိုတော့လက်ရှိဒီမှာရောင်းနေရတဲ့ဟာတွေကလည်းအဓိကတနေ့နဲ့တနေ့လည်းတိတ်သွားလို့မရသေးဘူးလမ်းမဆက်သွယ်ရေးကလေဘာလို့ရေကြီးနေကြတာဟုတ်လမ်းတွေကလည်းပြက်နေတာဟုတ်အဓိကရောင်းနေရတဲ့လက်တွေကလည်းဒီရေဘေးအလှကိုသွားဖို့လူတွေကိုပဲအဓိကထားရောင်းရတာဒီနေ့မှမန်လေးမှာနေတာဒီနေ့မှပဲနည်းနည်းပါးပါးစရောင်းရတာကျန်တဲ့ရက်တွေကနေမိုးရွာနေတယ်မရောင်းရဘူးဈေးနေထားပဲအောက်ကဈေးတက်တယ်လို့ပြောတာပဲရှိတာပဲဒီမှာလက်တွေ့တကယ်တမ်းကျတော့ရောင်းလို့မရသေးမိုးရွာနေဒီနေ့ကတော့နေဘူးတယ်နည်းနည်းပါးပါးရောင်းရတယ်အဲ့ရောင်းရတဲ့ဟာကလည်းဒီရေဘေးအတွက်ပေါ့နော်တစ်မျိုးလုံးကဘာပဲဖြစ်ပေါ့နော်ဒီမန်လေးတစ်မျိုးလုံးကကလေးတို့ကွင်းဖြူတို့ကောလင်းကတော့နည်းနည်းလေးပေါ့နော်အရင်ကသွားလှူတာဆိုကောလင်းကတော့ဟိုလှူတာနဲသွားတာပေါ့ဒီခုနကလေးနဲ့ကွင်းဖြူတို့ဘက်ကအဓိကမန်လေးမှာရှိတဲ့လူမျိုးရေးအဖွဲ့အစည်းတွေကတောက်လျှောက်သွားလူတော့အဲ့ဒီဟာကြီးကတော့ဒီနေ့နည်းနည်းပါးပြန်ဝဲအဲ့တော့လေရေကြီးနေတဲ့ဒေသတွေမှာလေဆန်ကျမတို့တွေ့နေရတာပေါ့နော်ဆန်တအိတ်ကို3သိန်းဖြစ်တယ်လို့ဘာလို့ဖြစ်လာတယ်ရှင်အဲ့3သိန်းကရေးတော့ရေးတာပဲကျွန်တော်လည်းအဲ့ဒီ3သိန်းလောက်တော့ကိုမမရောက်တဲ့ဟာကြီးကိုလမ်းမဆက်သွယ်ရေးဆိုတာလေအခုလှူရမယ့်ဟာတော့မနှဲသွားနေရတာသင်တော်လည်းဒီလူမှုကွန်ရက်အသင်းတွေကိုအများကြီးဝိုင်းလှူနေတာလေကျွန်တော်တို့ကိုယ်တိုင်ဟိုပဲဒီကိုသွားမှာတပွင့်ဖြူတို့ကလေးတို့သွားမှာဥမတော့မပြောရင်တော့ဟာခါတို့ဘာလို့သူတို့ပြောကြတာပေါ့နော်အဲ့ဒီအခြေအနေတွေကတော့မသိရဘူးလောလောလတ်လတ်ဦးသိန်းတော်တို့မသိရအောင်မသိအောင်ဆိုတာနော်လက်လန်းမမီတဲ့နေရာကြီးကျတော့ဘာမှသတင်းအချက်လက်မရအောင်စံစပါးစိုက်ပျိုးတဲ့ဒေတာတွေရေနှစ်ကြတာပေါ့နော်ဒီနှစ်မှာရေကြီးတော့အဲ့တော့လေရှေ့နှစ်အတွက်ကိုရောစံစပါးတွေကဟိုစိုက်ပျိုးလို့မရတဲ့ပြဿနာမျိုးဖြစ်လာနိုင်သလားရှင်အဲ့လိုပြဿနာဖြစ်မလာအောင်ရောမြန်မာနိုင်ငံစံစပါးအသင်းချုပ်အနေနဲ့လေဘယ်လိုပြင်ဆင်ထားတာရှိပါသလဲရှင်ဒီဟာပေါ့နော်ဘာဖြစ်ပေါ့လောလောလတ်လတ်ကတော့ဒါစံစပါးအသင်းချုပ်တစ်ခုတည်းနဲ့တော့မရဘူးဟိုလက်ရှိပေါ့နော်ဒါနိုင်ငံတော်အစိုးရရဲ့ကူညီပံ့ပိုးမှုတွေနဲ့အကုန်လုံးပေါင်းပြီးတော့လုံးမပဲရမှာပဲဘာဖြစ်ပျက်စီးကကြီးတာပေါ့နော်ဒီအတင်းကျုပ်ဆိုတာလဲဘာလို့ရှိရောနော်ဒါကုန်တယ်တွေအများပြည်သူတွေနဲ့ဖွဲ့ထားတဲ့ဟာလေတကယ်အရေးကြီးတဲ့အစိုးရကပါမတကယ်အစိုးရရနဲ့တေချာကြကြနနပါပြီးတော့မှဒီလူမှုဖွဲ့စည်းတွေအတင်းကျုပ်ကြီးတွေအကုန်လုံးပူးပေါင်းပြီးမှဒါမှသာစာတွေကိုအချိန်မီပြန်ဆိုင်နေမှာဒီအတင်းတွေတစ်ခုတည်းနဲ့ကတော့မရဘူးတော့မဟုတ်ရတော့ရတာပေါ့နော်ဒါအစိုးရပါလာမှပဲပို့ပြီးတော့မှဒီလုပ်ငန်းတွေကအောင်မြင်မှာကျေပြတ်မှာပါမှာဥဆောင်မှာရမှာကျေးဇူးအများကြီးတင်ပါတယ်ခုလိုဖြည့်ပေးတဲ့အတွက်ကျေးဇူးပဲနော်